一下擦不了，擦不了，这不了，还录呗我，当面录没录完呗。好了，这不能我都骗我了，咱们录没，姑娘看那家包的是吧？你讲那张牌子这不行，你冒风了，那个要不就留起来，不能过来行。在哪里呢？你看。那不要看不送大狗地嘞，你给我送了个大下铺，爸妈拿来不送比牛奶酸差的多。啊，今天嘛，我路来呀。我在上楼嘛，就那样一下飞过来，你妈给我变迷路呀？还有牛呗，走。大妹没过来，妈妈来，再叫再问三姑了，没信路了，天哪，别跑路走。啊，恐龙嘞，这些这恐龙啊嘞，妈妈嘞，别住在屋，恐龙嘞地皮大做，里边飘着跑，追追逐逐跑路走。我这有 personal 一个好人呀，你妈今天是晴天，我 personal 呢，等休息下，再接龙虎武抓地嘛。看那个吧，酷狗喷水。手里的，俺爷爸背的，阿妈给生水一人拿来搞上去。欢迎美人妹。ก็ไม่ใจก็ไม่ทุบเพียบผู้บ่เนาะอะหลุမျိုးบ่ซออูชีไล่ไปออกมาใส่ใต้จ่าเลยส่วนทุบขึ้นมาบ่โอเคบ่ลุမျိုးนี่ออกไม้ซ้อพันนี้เลยเปียเปียบ่ก็เราทั่วมื้อเนาะถ้าไปแต่เดี๋ยวย้อนเล่นนี่จ้าไปแต่ว่าบ่ตั้วให้ไล่เนี่ยแต่จ่องสิวินจี้เปียงเนาะวินจี้เลยจ้ะมาเอ๊ะตะเก้าโอ้อยากจะเล่นไปเปียบ่มิงกะเล่จ่อไปเปียบ่เนาะดําแม้โอ้อะกูดีดีลาไปอดอด้วยเนาะแต่ก็เช็ดเปลี่ยนยีนี่บ่อะตะยังเ
ကိုကကိုစဖန်ကြည့်တယ်အော်ဒီနေရာမှာတော့ငါ music video ရရင်ဘယ်လိုရရင်မလဲဆိုပြီးတော့အလိုတခါရဲ့ပုံခေါ်ပြီးတာဖြစ်တာပေါ့နော်ဟုတ်ကဲ့ဟိုစရေးကလေးကနေ music video လေးပါတခါရဲ့ပုံခေါ်လိုက်တာလားအင်းအဲ့လိုမျိုးရေးရညာဟုတ်တော်တော်ပိန်သွားပိန်သွားလားဟုတ်နေရလားဟုတ်တယ်ဝိတ်ကိုနင်းချာညာဆိုနင်းနေပေါ့ညာစာနင်းနေတချို့နေမစားဘူးနင်းနေစားခြင်းစားဘယ်လိုဝိတ်တွေချာနေလဲဘာကြောင့်လဲလာကျလို့တားကက်လေးရောရှိလားဘယ်လိုမျိုးရှိရှိရှိကိုရဲ့တားကက်လေးကိုအရန်ဝါနေလို့အော်ကိုအကြီးကတော့ဟိုတက်မျက်နှာဖြေချင်တယ်အဲတမခဲနာကိုကထင်းရပေါ့အဲ့ဒါကွဲလို့ညာအဲ့လိုမျိုးဖြစ်တာမျိုးရှိလားအော်အဲ့ဒါကဘယ်လိုပြောရမလဲအဲအကိုရေးစားထားဘူးလားထားဘူးလားတက်ဘူးလားအဲ့လိုပဲဟိုတာမန်လူတွေလိုပါပဲဟုတ်လားဆိုအခုတော့ဘယ်လိုဖြစ်သွားလဲဒါမှတမန်လူမဲ့အခုနဲ့ထက်နဲ့ကြပေါ်တယ်ဆိုတော့လေကျောင်းထဲတော့ဖန်ဆန်းချက်ပုံကြီးကတူမောင်လုံးနေတော့တက်တော့ရောဘယ်လိုမျိုးလေးဖြစ်လဲအဲ့လိုအဲကွဲတဲ့အချိန်မှာတက်လာလေးနေရလေအဲကွဲရရင်မကွဲရရင်လည်းမဆိုင်ဘူးပေါ့နော်ဒီကတော့တက်ကိုကိုတက်လာလေးပဲနေချင်တာအမြဲတမ်းအတကြီးလည်းလာချင်တယ်ငငယ်ဝင်လည်းလာချင်တယ်အဲ့လိုမျိုးပြတဲ့ကြလဲအရန်နဲ့ပြောတယ်အခုလို့ကိုယ်တိုင်လဲအရန်နဲ့ပြောတယ်မပါတယ်အချိန်လဲအကြာကြီးဆိုတော့လေဟုတ်ထက်နေတယ်ဒါလေးလဲပြောပြရပြပါဘူးမျိုးတွေဒါပြည့်သက်တယ်ပြောပြစင်တယ်မရှိလဲစိတ်ကူနေပြည့်သက်တယ်တွေ့ဆောပြောတယ်လို့ပေါ့နော်ဟိုအချိန်ကြီးတော့ဟိုလူတိုင်းကဘဝတစ်ချောင်းလုံးမှာကြုံခဲ့ရတဲ့အရာပဲပေါ့နော်ညီမတော်ကိုယ်ပြန်မီးလို့ရအဲ့လိုမျိုးပဲဆိုတော့တာမန်ပဲပေါ့နော်ဘာမှလဲသိပ်ပြောသိပ်ဝင်စားဖို့တော့မရှိဘူးလို့ထင်တာပဲဘာလို့ဆိုတော့အကုန်လုံးလဲကျေးရတဲ့အကုန်လုံးကလည်းဘာမှလည်းမတူဆန်ဘူးအကုန်လုံးလည်းတည်ပြီးသားဆိုတော့လေပြောတော့ပါဘူးတွေ့တွေ့တူတူဘာလို့လဲဆိုတော့ဟိုတည်းအဲ့လို personality ကဟိုးရင်နေရာနေမှာဒီနေ့ဒီချိန်ထိဟို personality နဲ့ attention ရှာရတိုက်တဲ့လူမဟုတ်ဘူးဆိုတော့အတိမှာဟုတ်ကဲ့ပါဆိုတော့ဒါတော့ပြောပါဆိုတော့ပြည့်စက်ကြည့်ပါဘယ်ကနေပြည့်စက်ကြည့်ဆိုတော့ဘာများပြောပြချင်တာပြောရှိလဲပြီးတော့တချင်းလေးလည်းထွက်တော့မှာဆိုတော့ဒါလေးနဲ့ပတ်သက်ပြီးတော့ဘယ်လိုမျိုး request လုပ်ချင်တာမျိုးရှိလဲအချင်းကတော့ဟိုပါတော့စောင့်ကြည့်ပေးပါအဲတက်လေဟိုတေချာတော့ပြင်ဆင်ပြီးတော့ချိန်နေပါဟုတ်ကဲ့ပါကျေးဇူးပါကျေးဇူးပါ